ဒီနေ့မှာတော့မြန်မာနိုင်ငံရေးသမိုင်းအတွက်အလွန်ရေးပါတဲ့ပုဂ္ဂိုလ်တဦးဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်၏လက်ရှိအခြေအနေနဲ့ပတ်သက်ပြီးယုံကြည်စိတ်ချရသောအချက်အလက်များကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပထမဦးစွာဒေါ်အောင်ဆန်းစုကြည်သည်မြန်မာနိုင်ငံ၏ဒီမိုကရေစီလှုပ်ရှားမှုတွင်အဓိကခေါင်းဆောင်တဦးဖြစ်ပြီးနိုင်ငံတကာအဆင့်တွင်လည်းလူသိများသူတဦးဖြစ်ပါသည်။သူမသည်1990ခုနှစ်တွင်နိုဘယ်ငြိမ်းချမ်းရေးဆုကိုလက်ခံရရှိခဲ့ပြီးမြန်မာနိုင်ငံအတွက်ဒီမိုကရေစီရေးကိုရှေ့တန်းကဦးဆောင်ခဲ့သူဖြစ်ပါတယ်။ထို့နောက်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့တွင်ဖြစ်ပွားခဲ့သောစစ်အာဏာသိမ်းမှုနောက်ပိုင်းတွင်သူမအားထိန်းသိမ်းထားခဲ့ပါသည်။ထိုအချိန်မှစပြီးသူမသည်အမှုအခင်းများစွာဖြင့်တရားစွဲဆိုခံခဲ့ရပြီးအချို့အမှုများတွင်အပြစ်ရှိကြောင်းဆုံးဖြတ်ခံခဲ့ရပါတယ်။ယင်းအမှုများတွင်အာဏာလွဲသုံးစားမှု၊မူဝါဒချိုးဖောက်မှုလျှို့ဝှက်သတင်းအချက်အလက်ဆိုင်ရာအမှုများစသည်တို့ပါဝင်နေသည်ဟုသတင်းများအရသိရှိရပါတယ်။လက်ရှိအခြေအနေအရဒေါ်အောင်ဆန်းစုကြည်သည်ထောင်ဒဏ်ချမှတ်ခံထားရပြီးနေထိုင်နေဆဲဖြစ်ကြောင်းသိရှိရပါသည်။သို့သောသူမ၏နေထိုင်ရာနေရာနှင့်နေထိုင်မှုအသေးစိတ်အချက်အလက်များကိုပြည်သူများအတွက်အပြည့်အဝမသိရှိနိုင်သေးပါ။ကျန်းမာရေးအခြေအနေနှင့်ပတ်သက်ပြီးအတည်ပြုထားသောသတင်းများအရအသက်အရွယ်ကြောင့်ကျန်းမာရေးဆိုင်ရာစိုးရိမ်မှုများရှိနိုင်သည်ဟုခန့်မှန်းကြသော်လည်းတရားဝင်အသေးစိတ်ထုတ်ပြန်ချက်များမရှိသေးပါ။တချို့သောသတင်းရင်းမြစ်များအရဆေးဝါးကုသမှုလိုအပ်နိုင်ကြောင်းဆိုသော်လည်းယင်းအချက်အလက်များမှာတရားဝင်မအတည်ပြုနိုင်သေးသောအခြေအနေတွင်ရှိနေဆဲဖြစ်ပါသည်။ထို့အပြင်သူမနှင့်ပတ်သက်သောသတင်းများသည်လူမှုကွန်ရက်များပေါ်တွင်မကြာခဏအတည်မပြုရသေးသောrumorများအဖြစ်ပြန့်နှံ့လေးရှိပါသည်။အထူးသဖြင့်တေဆုံးသွားပြီဟူသောသတင်းများသည်မကြာခဏထပ်တလဲလဲပေါ်ပေါက်လာတတ်ပါသည်။သို့သောယနေ့အချိန်ထိယုံကြည်စိတ်ချရသောသတင်းမီဒီယာကြီးများမှအတည်ပြုထားခြင်းမရှိသေးပါ။နိုင်ငံတကာအမြင်အရကုလသမဂ္ဂအဖွဲ့နှင့်လူ့အခွင့်အရေးအဖွဲ့အစည်းများသည်သူမ၏အခြေအနေကိုစောင့်ကြည့်နေပြီးလွတ်မြောက်ရေးနှင့်လူ့အခွင့်အရေးကာကွယ်ရေးအတွက်ဆက်လက်တောင်းဆိုနေကြပါသည်။ဒီနေ့မှာတော့နိုင်ငံရေးအတွက်အရေးကြီးတဲ့ပုဂ္ဂိုလ်တဦးဖြစ်တဲ့ဒေါ်အောင်ဆန်းစုကြည်လွတ်မြောက်လာတဲ့ဆိုတဲ့သတင်းအပေါ်လူထုအတွင်းတုံ့ပြန်မှုတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ဒီလိုသတင်းမျိုးတွေပေါ်လာတဲ့အခါလူထုအကြားစိတ်ဝင်စားမှုအယံမြင့်တက်လာပြီးတချို့ကမျှော်လင့်ချက်နဲ့ကြိုဆိုကြသလိုတချို့ကတော့သတင်းမှန်မမှန်စောင့်ကြည့်နေကြပါတယ်။ online ပေါ်မှာလည်းသတင်းမျိုးစုံပြန့်နှံ့နေပြီးလူတွေကြားမှာဆွေးနွေးမှုတွေများလာပါတယ်။နိုင်ငံရေးအခြေအနေအရကြည့်မယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်လိုပုဂ္ဂိုလ်တဦးရဲ့အခြေအနေဟာနိုင်ငံတစ်နိုင်ငံလုံးအပေါ်တက်ရောက်မှုရှိနိုင်တဲ့အရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ဒီလိုသတင်းတွေကိုယုံကြည်မယ်ဆိုရင်သတင်းရင်းမြစ်ကိုတေချာစစ်ဆေးဖို့အရေးကြီးပါတယ်။အထူးသဖြင့် online ခေတ်မှာသတင်းမှားတွေပြန့်နှံ့လွယ်တာကြောင့်တရားဝင်ထုတ်ပြန်ချက်တွေကိုသာယုံကြည်ပြီးဆုံးဖြတ်ဖို့လိုပါတယ်။အချင်းချုပ်ပြောရမယ်ဆိုရင်ဒေါ်အောင်ဆန်းစုကြည်လွတ်လာတဲ့ဆိုတဲ့သတင်းတွေဟာလူထုအတွက်စိတ်ဝင်စားစရာကြီးမားပေမဲ့သတင်းမှန်မမှန်ကိုတေချာစစ်ဆေးပြီးမှယုံကြည်သင့်ပါတယ်။